တဘာဝအရာပေါက်တဲ့ထမဆိုင်ပင်တွေကနေထုတ်တဲ့ကုန်ချောတပြက်စီတွေဈေးတက်မလာလို့ထုတ်လုပ်မှုကျဆင်းသွားပေမဲ့ရိုးရအမွေနေ့လုပ်ငန်းအဖြစ်ဆက်လက်လုပ်ကိုင်နေကြပါတယ်။ဟန်နာသတင်းပေးပို့ထားပါတယ်ခင်ဗျာ။ပကိုးရုံမအစင်ကကုန်းရိုးတန်းနဲ့ရှုံမြောင်တွေမှာတဘာဝအလျောက်လေးချပေါက်တဲ့ထမဆိုင်ပင်တွေကိုချိုးယူပြီးချိန်နဲ့ထိုးစီးနောင်ထားတဲ့တပြက်စီလုပ်ငန်းကိုမော်ဘီနဲ့တိုက်ကြီးမျိုးနယ်တွေမှာအစင်အဆက်လုပ်ကိုင်ကြတာဖြစ်ပါတယ်။တခြားကုန်ပစ္စည်းတွေဈေးတက်လာပြီးမျက်စီစည်းတွေပိုရမလာသလိုမျက်စီအထွက်နည်းလာပြီမဲ့တနိုင်တပိုင်းလုတ်ကင်နေကြဆဲဖြစ်တယ်လို့မျက်စီထိုးသူအမျိုးသမီးတူကပြောပါရယ်တော့တစ်သလုံးဒါပဲလုံစားနေတယ်ဆိုတော့ဒီလိုချင်းရောက်လို့ချင်းဒီဂျပစီသွားချိုးရမယ်ဒီဇပစီကိုချိုးပြီးမဲ့တို့ထိုးရမယ်ထိုးပြီးလို့ချင်းထမင်းစားရမယ်ဆိုတာဒါဒီအတွေးတွေအများကြီးပေါ့အဲ့လိုပဲဒီဟာပဲလုံစားနေကြဆိုတော့ဒါပဲစဉ်းစားတယ်လေဒါပဲတွေးမိတယ်လေကဲကဲမကဲကဲကိုဘကိုချိုးကိုဘကိုထိုးပြီးတော့ကိုဘကိုရောင်းမယ်ဆိုတဲ့အတွေးပေါ့အဲ့လိုပဲတွေးမိတယ်အခုဒီနေ့ဆိုရင်ကြိမ်ဆိုလို့ရှိရင်ဟိုးမော်ဘီလုံးဟိုတော့ဝယ်ရတာမရှိဘူးလေတိုက်ကြီးမှာရတော့မဖြုံးနိုင်ရတဲ့လောက်လည်းမဖြုံးနိုင်ဘူးအဲ့ကြောင့်မလို့ကိုဘကိုပဲအဲ့မဖြစ်ဖြစ်တဲ့နည်းနဲ့သူတို့မလာမရောက်လဲကိုဘကိုချိုးမယ်ဆိုတော့အတွေးမျိုးတွေပေါ့ဟိုဒါပဲလှုပ်ရှားတတ်တယ်လေအေးအဲ့ဒါအဲ့လိုပေါ့မျက်စီစည်းကွက်တွေတက်မလာလို့ထမဆိုင်ပင်ချိုးယူသူတွေနဲ့ပါသွားတယ်လို့ရိုးရာအိမ်တွင်းမှုလုပ်ငန်းဖြစ်တဲ့မျက်စီထိုးတဲ့လုပ်ငန်းလုပ်ကင်လို့သူလူငယ်တွေမရှိတော့တဲ့အတွက်မျိုးဆက်ပြတ်သွားပြီလို့ပြောရလောက်အောင်ဖြစ်လာပါတယ်ဒါပေမဲ့အသက်60ကျော်အရွယ်တပြက်စီထိုးတဲ့ဒုတိယမျိုးဆက်ကတော့နမယ်တစ်လုံးနဲ့လုတ်ကင်လာတဲ့မိယိုဖလာလုပ်ငန်းအပေါ်မှာဂုံယူလုတ်ကင်နေဆဲဆိုတာကိုတွေးမြင်ရမှာဖြစ်ပါတယ်။တခြားစီပဲဒီကသူကဖြစ်သူလို့လုတ်တာလေ။ဖြစ်သူလို့လုတ်တယ်ဆိုတော့သူကဝေလုံးနေနဲ့ကျိုးနေနဲ့ပတ်ပြီးတော့ဝေလုံးနေနဲ့လုတ်တယ်တခါတည်းဆက်ခတ်မသိရင်ပြုတ်ထွက်သွားတယ်။အဲ့လိုမျိုးတွေရှိတယ်။တို့တိုက်ကြီးတပြက်စီကျတော့တို့ကခိုင်ခိုင်ခန့်လုတ်တယ်။အခုထိုးမယ်ဆိုတော့ကျိန်းနဲ့ပဲထိုးတာများတယ်လေကျိန်းနဲ့ထိုးတဲ့အခါကျတော့ထဲထဲမှာပြုတ်ထွက်เสียရလဲမသိဘူးတစ်နှစ်သုံးအရွက်တာကုန်သွားမယ်မပြုတ်ထွက်ဘူးလေအဲ့ဒါကြောင့်မို့တိုက်ကြီးတပည့်စီကိုသူတို့ကြိုက်တာတိုက်ကြီးတမရသည်နမယ်ကြီးတို့လို့တိုက်ကြီးတပည့်စီကလည်းနမယ်တစ်လုံးနဲ့ထင်ရှားပါတယ်အဓိကထွက်ကုန်တွေကိုရှမ်းပြည်နယ်အကြောင်းပိုင်းလင်းခဲမြို့နယ်ကဆင်းလာကြတယ်ရှမ်းလူမျိုးတွေခြေချနေထိုင်ရတိုက်ကြီးမြို့နယ်လိမ္မိုချမ်းအုပ်စုလိုလူတိများတဲ့ကြီးရွာပေါင်းရှိရွာကနေချော်လုပ်ကြတာဖြစ်ပါတယ်ရှောက်တံပြာကျွဲကောနဲ့ငပြိုအတိကစိုက်ပြိုးတောင်သူတွေဟာမုံရတီမှာပင်ပန်းချန်တဲ့ဆင်ပြီးတဲ့နောက်မှာတော့ညရတီချန်အလုတ်ပါချိန်မှာချမဆိုင်အပင်တွေကိုချိုးယူပြီးအရေးအောက်မှာနန်းနာနေတဲ့ပျက်စီးထိုးလုပ်ငန်းကိုလုပ်ကင်ကြတာဖြစ်ပါတယ်။ဟိုးပွားမိပါတွေကတဘာဝချက်ကုံကနေတီထွင်ကြံစားထားတဲ့ချက်ကုံဖြစ်တာမို့မိယိုးဖလာပျက်စီးထိုးတဲ့လုပ်ငန်းကိုဆက်လက်လုပ်ကင်နေကြတာဖြစ်တယ်လို့ကိုင်းကြီးရွာသူတူကပြောပါတယ်။အော်သမီးရဲ့ဒါကိုရဟိုဟိုဖိုးစင်ပေါင်းဆက်မိယိုးဖလာဟိုရအလုပ်တွေဆိုတော့တံပိုးထားတာပေါ့နော်တံပိုးလည်းထားတယ်တန်ရောစင်လည်းရှိလို့ခုချိန်ထိဒီတပစီလုပ်ငန်းကလေးကိုလုပ်နေတော့မဲ့လေအေးတပစီလုပ်ငန်းလေးကိုလုပ်နေတော့ဟိုအရင်ကြီးမချမ်းသာပေမဲ့စီးပွားရေးအရင်ဟုတ်ဆိုမဖြစ်ပေမဲ့ဆိုပဲစားဖို့တောက်ဖို့တော့ရတယ်စားတဲ့တော့ပိုရှန်တယ်ပေါ့ဒါပဲပေါ့ဒီနေ့အခုကမှတိုက်ကြီးတပြက်စီတချောင်းကိုထုတ်လို့တူတောင်သူကကျက်နှစ်ထောင်လုံးနဲ့လက်လီလက်ကားဖြန့်ပြူးနေပြီးလက်လီဈေးမှာတော့ကျက်3000ကနေ4000အထိရောင်းဝယ်နေကြပါတယ်ကျမဟနာပါဦးစံပါ